ာလီဇော်ပါဒီကနေ့အော်တိုဝါလာ25ရက်နေ့နမိဇီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြန်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရခိုင်မှာအခုနှစ် ULAAC ကိုတိုင်ကြားတဲ့အမှုပေါင်း3000ကျော်ရှိတဲ့ဆိုတဲ့သတင်း EA အပါအဝင်လက်တွဲတိုက်ပွဲဝင်ခဲ့ကြတဲ့မဟာမိတ်တပ်တွေကို KIAC ဦးစီးချုပ်ကကွန်ပျူတာတန်ဆာဖေးပို့တဲ့သတင်းမန်ရွေတန်နာဝင်းကိုတပ်ဖြတ်မှုနဲ့တည်တဲ့ရှောက်မဲ့ခံထားရသူကပြည်တဲ့ရှော့ပေါ်ပေးဖို့ ULAAA ကိုအတနာခံစားတင်ထားတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ရခိုင်မှာ2023ခုနှစ်ဇန်နဝါရီလကနေစက်တင်ဘာလအထိရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တော် ULAAA ရဲ့တရားရေးဌာနကိုလာရောက်အမှုခွင့်တိုင်ကြားတဲ့အမှုပေါင်းဟာ3132မှုရှိခဲ့တယ်လို့ ULAAA တရားရေးစာမျက်နှာဖြစ်တဲ့ Justice for Argan ကထုတ်ပြန်ပါတယ်အဲ့ဒီအထဲမှာရာဇဝတ်မှု1391မှုတရားမမှု1922မှုနဲ့အမှုစုစုပေါင်း3132မှုပါဝင်နေလို့ဆိုပါရစ် ULAA ရဲ့တရားရေးဌာနမှာပြီးခဲ့တဲ့2022ခုနှစ်ကလက်ကျန်အမှုစုစုပေါင်း2882မှုကျန်ရှိခဲ့ပြီးအဲ့ဒီအထဲမှာရာဇဝတ်မှု969မှုနဲ့တရားမမှု1883မှုပါဝင်နေလို့သိရပါရစ်ကျန်ရှိတဲ့အမှုတွေအပါအဝင်2023ခုနှစ်ဇန်နဝါရီလကနေစက်တင်ဘာလအထိရှိရှိနိုင်ခဲ့တဲ့အမှုစုစုပေါင်းကတော့3422မှုရှိပြီးရာဇဝတ်မှု1540မှုနဲ့တရားမမှု1882မှုကိုဖြည့်ရှင်းပေးနိုင်ခဲ့တယ်လို့သိရပါတယ်။မဖြည့်ရှင်းဘဲကျန်ရှိနေသေးတဲ့အမှုစုစုပေါင်း2592မှုရှိပြီးရာဇဝတ်မှု850မှုနဲ့တရားမမှု1922မှုပါဝင်တယ်လို့သိရပါတယ်ရှင်။ကရှင်လွတ်လပ်ရေးတပ်မတော် KIA နဲ့အတူလက်တွဲတိုက်ပွဲပါဝင်ခဲ့တဲ့ရခိုင်တပ်တော် AA အပါအဝင်မဟာမိတ်တပ်ဖွဲ့တွေကို KIA စီဦးစီးချုပ်ကဂုံပြူမှတ်တမ်းစာပေးပို့ခဲ့တယ်လို့သိရပါတယ်။အဲဒီဂုံပြူမှတ်တမ်းစာကိုအော်တိုဝါလာ22ရက်နေ့ရက်စွဲနဲ့ပေးပို့ခဲ့တာဖြစ်ပါတယ်။ရခိုင်တပ်တော် AA ပြည်သူ့ကာကွယ်ရေးတပ် PDF မြန်မာနိုင်ငံလုံးဆိုင်ရာကြောင်သားများဒီမိုကရက်တစ်တပ်ဦးမြောက်ပိုင်း ABSDFNB ရှင်းအမျိုးသားတပ်မတော် CNA နဲ့ကိုကိအမျိုးသားတပ်မတော်မြန်မာပြည်KNA ဘာမာတို့ကိုပေးပို့ခဲ့တာဖြစ်တယ်လို့ဆိုပါရယ်ဆရာနာရှင်စနစ်အပြီးတိုင်ရှုံကြီးရဲ့တိုက်ပွဲမှာအတူတကွလက်တွဲပြီးတော့ဆက်လက်တိုက်ပွဲဝင်သွားကြဖို့ကိုလည်းတိုက်တွန်းတဲ့အကြောင်းဂုံပြူမှတ်တမ်းစာမှာပါရှိပါရယ်ပြည်သူ့ကာကွယ်ရေးတပ် PDF ကာကွယ်ရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရ NUG ကလည်း KIA စူးစီးရှုပ်ရဲ့ဂုံပြူမှတ်တမ်းစာကိုလက်ခံရရှိကြောင်းဆိုပါရယ် PDF အနေနဲ့လည်း KIA အပါအဝင်တခြားမဟာမိတ်အဖွဲ့အစည်းတွေနဲ့လက်တွဲပြီးတော့ဆရာနာရှင်ကြာဆုံးရေးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုပေါ်ပေါက်လာရေးရို့အတွက်တိုက်ပွဲဝင်သွားမယ်လို့ NUG ကောက်ွေရေးဝင်ကြီးဌာနကထုတ်ပြန်ထားပါရယ်ရခိုင်ပြည်နယ်စစ်တွေမြို့ကမန်ရွေတနာဝင်းကိုတပ်ဖြတ်မှုနဲ့ရခိုင်မြို့သားအဖွဲ့ချုပ်ရခိုင်တပ်တော် ULAAA ရဲ့တည်တံရှောက်မှတ်ခြင်းကိုခံထားရတဲ့ကိုမျိုးမြင့်စွာဟာပြည်ထောင်ရှော့ပေါက်ပေးဖို့ကို ULAAA ဥက္ကဋ္ဌစီကိုအတနာခံစားတင်ထားတယ်လို့ ULAAA ကထုတ်ပြန်လိုက်ပါရယ်ULAA ရဲ့တရားစီရင်ရေးဌာနဖြစ်တဲ့ Justice for Argan ကအော်တိုဝါလာ24ရက်နေ့မှာထုတ်ပြန်လိုက်တာဖြစ်ပါတယ်။တရားရုံးအစဉ်အဆက်အယူခံတွေတင်သွင်းခဲ့ပေမဲ့လည်းအယူခံကိုပတ်လတ်ပြီးမုံလယုံအမိကိုအတီးပြူတာကြောင့်တည်တံ့ဆက်လက်တည်ရှိနေလို့ RK ပြည်သူအစိုးရရဲ့အကြီးအကဲရခိုင်မျိုးသားအဖွဲ့ချုပ် ULAA ဥက္ကဋ္ဌစီမှပြည်တံ့တက်ညာရှော့ပေါ့ပေးဖို့ကို2023ခုနှစ်စက်တင်ဘာလ18ရက်နေ့မှာအတနာခံစားတင်ထားတာဖြစ်တယ်လို့သိရပါတယ်။လက်ရှိမှာအတနာခံစားကိုတရားသူကြီးကပေးချထားတယ်လို့လည်းအေအေနဲ့နှိဆက်သူတယောက်ကနဝင်စရာကိုပြောပါရယ်မနုတန်နာဝင်းရဲ့ဖခင်ဦးဆန်းဝင်းကတော့တမိဖြစ်သူမတရားတက်ဖြတ်ခံရမှုနဲ့ပတ်သက်ပြီးတော့ညံ့ညတဆောင်ရွက်ပေးစီလိုတယ်လို့လည်းနဝင်စရာကိုပြောဆိုထားပါရယ်မနုတန်နာဝင်းဟာပြီးခဲ့တဲ့2022ခုနှစ်ဩဂတ်လ15ရက်နေ့ညနေကသူ့အလို့လုံနေတဲ့စစ်တွေမျိုးကမေယူလမ်းမှာရှိတဲ့လူသုံးခုအယောင်ပစ္စည်းဆိုင်အထဲမှာဒဏ်ရာဒဏ်ချစ်တွေနဲ့တည်ဆုံနေကြတာဖြစ်ပါရယ်မင်္ဂလာပင်လယ်ော်မှာဖြစ်ပေါ်နေတဲ့ဆိုင်ကလုန်းမုန်တိုင်းဟာမွန်ကြောင့်ရခိုင်ကပြည်တွင်းရေကြောင်းခီးစဉ်တချို့ကိုတရက်တာယာယီရန်နာထားရတယ်လို့သိရပါတယ်။တောင်ကုတ်ကျောင်းနီမော်ရန်ပြေကြောက်ဖြူစစ်တွေဘူးတီတောင်မင်းပြောင်းစစ်တွေစားတဲ့ခီးစဉ်တွေကိုရန်နာထားတာဖြစ်တယ်လို့ရွှေပြည်တဲ့အမြန်ရရင်လိုင်းကထုတ်ပြန်ထားပါတယ်။အဲ့ဒီခီးစဉ်တွေဟာအော်တိုဘာလ25ရက်နေ့မှာပြည်ဆွေမဲ့ခီးစဉ်တွေဖြစ်ပေမဲ့လည်းရာသီဥတုအခြေအနေကြောင့်အော်တိုဝါလာ26ရက်နေ့မှာအစာထိုးပြေးဆွေးသွားမယ်လို့ဆိုပါရယ်။ဘင်္ဂလားဒေ့ရှ်နိုင်ငံကန်ချီကိုစစ်တကောင်မျိုးရဲ့တောင်ဘက်အနီးကဖြတ်ကျော်ဝေရောက်ခဲ့တဲ့ဆိုင်ကလုန်းမွန်တိုင်းဟာမွန်ဟာအရှေ့မြောက်ဘက်ကိုဆက်လက်ရွေ့လျားနေတယ်လို့မိုးစလကဒီကနေ့မနက်9နာရီမှာထုတ်ပြန်ထားပါရယ်။
Sanggulong muna hamoye Xinjiang. Rakan kian yuren di xiao ne kian lun bin li bin nui ma. Yan pan yan kao mu da li bin nui jia yao biro lang ji ma pibi. Mu da li bin jia zi yi bin mi bin li ha. Da na yi go mai li zi di da kan nai ne lu. Mu zi la ga to bian ta wa li xin. Lang em ni ha rakan kian yuren di xiao ne kian lun bin li bin ma. Si bi gan ni san da bi lao ti xin nai ne lu so wa ri. Nga pan yi yin nui di mo ri ni ne li. Jiu din bi di piu jia bo go. Mu zi la ga di bi ta wa ri. Digini Yashi Tare Rakan the Dinigo Tin Sepi Gidaba. Salabi Rob Yun and Nangadaga the Dinigo Tin Sepi Tom of Japarishin. Yango Ma Otuwala Nasali Yeniga, Muji Adreja, Yijiari, Kalan Pesurari, Chikerelu, Yukan Riga Pioso Jabari. Nili Banga Muti Tensua, Yuaton Gelu, Yango Muga Land Shoha, Yirin Nimio Kedalu, and Niba Yakwa Diga, Angry Sinrigo, Yiri Wiyao Kerelu Sobari. You need to show my Yiji Yishan Kelu, Yinjo Pesu Mugiba, Yakayarelu, you can wake up your sojabari. Damwe Muni, Tingan Jum Muni, Utatam Muniri again, Tang Okalawa Muniri Maba, Landry upon Yiri Shanta Keda Pete Lutiabari. Yiri Shanta Keda Jow, Tang Okalawa Muni, Lansing Yung, Matan and Nagani, Jackson Payati, Karenri Pesu Nigadalu. Tuwana lezongani pasundao sasan atile kawe peso nigenelu yagong yuma ni tan turiga pyo jabari shin. Salabi taitan yao nangyadaga tarin dapogu tin sabi toma pyabari. Bangladesh nangyango weyao dakai kere hamo sangalo modaijao gobzao ko plang shi koraima anezong luniyao tisong viro naota chao yao tikai denya yashi kere lu tarin riga kana u trapo labari. Tisong tu niyao ha Kobzan Muniga at the Lise Awe Amuta Tiaune, Mahazo Muniga at the Lisa Nhane Awe, Amuta Tiautu Chichare Lu Diawari. Turone Yaha, Mundan Chow Tipendri, Chu Chabi, Pipu Liagani, Tisongayara Pipirot, the Shasha Yahale, Tikai Dea Yashikelu, Sekudamu Kayuniari Lu Sawari. Mundan Chow Tane Shie, O Inri Piasi Dabiro, Tipin Chu Chara Rijal, the Yasimi Piatamuri Leshini Lu Diawari. Halong Sheikh Sidagaune, Bori Shako, Awajun Abawin, Kayan Si Kuga Lubao Sanga Tinglago, Mondain Luya Niarigo, Yang Shui Kayarilu, Bangladesh the Dinsa to Shuma Hita Popia Tajabarishin. Narizia the Dintanae, Nizin the Dintin Samunigaro Dila Babe, Nani Rimale, Tujare the Dinigo, Select in Sabitoma Pipari. Tomorrow Narizia the Dintanaga, Tolunet the Dinigo, www. Norizia Dokoma, we out Jishu Nadalu, Facebook, YouTube, Telegram, Domale, we out Jishu Namari. Norizia Yotango, Abigajare, Dredjizu, Nyai, Timari, Along Jama, Shilan Jamazishin.